ကြီးပါရင်ထွေးရကြာပြီဆိုရင်အဲစားကျင်လာလေအဲမဆက်ချက်တာဟိုသူနဲ့ခီးတော့လို့ရှိရင်ပူဇာမလို့တာသူ့ချီမှာလည်းအကုန်ပါတယ်ချက်ပါရကြပါမှာချက်တာနော်ဟုတ်တယ်ဟိုတွင်းတွင်းချက်တာဟုတ်ကြပါဦးနဲ့ချက်ကောင်းနေမသိရအဓိကတော့မိုးမိုးငါကတော့မိုးငါပဲမိုးငါပဲမိုးငါရေနောက်တစ်ခုကအဲ့လိုပေါ့ဟိုဘိတ်ကကြီးကြိုက်အဲ့ဒါတွင်းတွင်းချက်တယ်ဘိတ်မိုးငါတော့ မပြောဘူးလေရမ်းများလေမပြောရှိရင်သူကမပြောတာအဲ့လိုပြောသူသူအတူပဲသူချက်တော့သူတို့ကြိုက်စားနေတာအားပါသူကြည့်လို့အော်ကြီးကိုစားနေသူအားပါစားတာအဲ့လိုလိုလေဟာရတာကြီးရေတော့အဲ့လိုပြောတော့သူပြင်ချက်တာအဆတ်လေအကိုတို့အာနဲ့ကထီးတယ်တဲ့မလားအကိုတို့ချက်လာရင်သူချက်လို့အေးဒါကောင်းတယ်လို့ပေါ့သူကလည်းဟင်းကိုကောင်းတာပဲစားတယ်လို့ဆိုတော့ဟင်းတွေကိုမြည်လို့ရှိရင်သူကလည်းကောင်းတယ်မှာကိုယ်လည်းကောင်းတယ်မှာအဲ့လို ရတယ်အများကြီးပါရှိပါတယ်အခုပြီးခဲ့တဲ့ဟိုရပိုင်းကမှာအခုတက်တော့ဖန်နေရှိရလေအဲတက်တော့ဖန်တော့ကဝင်ကြည့်ပြီးတော့မိသန်းစုတက်တော့လည်းရှိတယ်အဲမိသန်းစုဟာကြည့်သူ့ဟိုဝင်ကြည့်လို့ရှိရင်သူနဲ့ကိုနဲ့ပုံလေးကိုတော့စိတ်ထားတယ်အဲလေးတွေပြီးတာတယ်တက်တော့မှာပါရှိရဲ့ဟလားတက်တော့မှာရှိတယ်နိဖန်လေးလားမသိဘူးဟလားမဆက်တက်တော့မလုပ်တတ်တော့ဘူးပုံလေးကြည့်လဲလို့ရှိရင်ပုံလေးအဲ့ဟ
နေရတယ်အဲ့ဒီဇာဝင်ကလေးပြန်သတိရတာဗောနော်အဲ့ပုံကအခုရှိမှမရှိဘူးအဲ့အဲ့ဒီတင်းထားရတာဗောအဲ့တော့ငယ်ငယ်တုန်းကအမတ်တရတော့အများကြီးရှိတယ်မဆန်နေရတော့ဟိုဘုရား86 86 89လောက်ထဲကစပြီးတော့ဒီအမှုများလောကတော့ဝင်လာပြီးတော့အဲ့လိုပေါ့ဟိုရမွေရှားတဲ့ပွဲတို့ဟိုလွတ်လည်ပွဲတို့လွတ်လည်ပွဲဆိုတာလေဘုရားချက်ကစားမှုမှလုပ်တဲ့ဂီတပိတာကတဲ့ပွဲကြီးပါမြဲဆုံးလားမြဲနဲ့ကအဲ့အဲ့အချိန်နဲ့ကရရတယ်ဆိုတော့အဲ့တော့မြည်တယ်လို့ဆိုတော့နေအသက်ကြီးနေပေါ့နော်ဒါပေမဲ့အခုအချိန်မှဆိုမဆင်ရကူးတဲ့ငါးနှစ်ကြီးတယ်ပေါ့နော်တော်ပြီတစ်ခါပဲပြောတကားကာဒူရကလူသိွားရဲ့ဟိုတော့ဘုရားမောင်လေးတော့ပဲလာဒီတငယ်ချင်းတို့ပဲဘုရားပန်းလာတယ်အေးတငယ်ချင်းပေါင်းပေါင်းလာပေါ့သူအရန်ဆားလဲမစတော့လဲဘုရားအရန်ခင်တဲ့ဟာကြာသူ့အကြောင်းသိတော့ဘရောမဟိုစိတ်ဆိုးလေးလည်းမရှိဘူးပေါ့ခါကျသူဆားတာအတော်ကြောဒါပေမဲ့သာသာလေးသူစိတ်ထဲမှာအားရတယ်ဘာမှမရှိဘူးသူအကြီးစရာသာသာနေတယ်မစတော့တော့ရှင်နေရအဲ့လိုပဲအမှုပညာမောင်နှမလေးတွေ့ရဆိုတာစိတ်ပျော်တာပေါ့နော်မစင်းရဟိုပို့ပြီးတော့ကြီးခဲ့တယ်ဆိုတာကြီးတော့လို့ရှိရင်စိတ်တူကိုယ်တူမစင်းရအဲ့လိုဟိုဘယ်လိုပြောမလဲအမြဲတမ်းလမ်းနေတယ်အမြဲတမ်းတက်ကြွတယ်အမြဲတမ်းအခုချိန်တည်းပေါ့နော်မစင်းဘယ်သွားမလဲဆိုပါပြီးသားပဲမစင်းဘာသာသွားသားမလဲအေးလာမလဲအဲ့လိုမျိုးပေါ့သူအားမအားအဲ့အားမအားကြနေပြေးလာတယ်ကျွန်တော်တို့ကအဲ့လိုအဲဘလို့ဖြစ်ပေါ့မစင်းဆိုလို့ရှိရင်အဲ့လိုငင်းညာသွားတယ်ဆိုလို့ရှိရင်လည်းဥမာကြီးစင်းနေသွားပြတ်တယ်ပေါ့နော်သွားတာပဲနော်ချုပ်ပြီးကြီးသွားပြတ်တယ်ဆိုရှင်အဲ့လိုတက်ကြီးလမ်းကြီးရှိရဲ့အဲ့လိုနခါမခေါ်တော့သွားမယ်ဆိုတာရေပေါ့နော်အဲ့ဒါကြီးအဆင်ပြေတယ်အဲ့လိုပေါ့အဲမသိနေမလို့သွားတော့အေးဆိုလို့ရတယ်အဲ့လိုမျိုးပဲအဲ့လိုမျိုးပဲအဲ့လိုဟိုသူကဘာမှကွန်ပလိန်မရှိဘူးပျော်မယ်ဆိုလည်းပျော်လို့ရတယ်မပျော်ဘူးဆိုလည်းမပျော်ဘူးလို့ရတယ်အဲသူ့အတူလည်းနေတတ်တယ်အဲမသိရတခုအောင်တာအချက်ပြုတ်အချုပ်လုပ်လေအားလုံးတော့တယ်အဲအဲ့လိုမျိုးရောက်ပြီလားနော်တနေ့ရောက်ချစ်ရတာနဲ့เออบรมะอนุปัญญาดีตะตันตะช่องมาบ่เนาะอ้ายเองไม่รู้ส่งตาแก่ตาดิดิแม้ตูเนี่ยสอขุ่ฉิ่งที่อคินเมไม่เป็ดยีนี้ไม่เป็ดบ่อาจารย์ดูแล้วโชว์ดิเว้ยกုံตาบ่เนาะนูโอเคนี่บาเลชัดด้วยกูเนี่ยอธิกะก็โมเวงาบ่เนาะโมเวงาเบ้มวยงาเบ้มวยงาเยนะตะคูอ่ะอะลูบ่โหเบ้กะจี้ไก่เออตุ่นๆเฉ็ดแต่เบ้มวยงาก็မပြောဘူးတွေရမ်းများလေသူကမပြောတာအဲ့လိုပြောသူသူပဲသူချက်တော့သူတိုင်းစားနေတာအာပါသူကြည့်တော့အော်ကြီးကိုကြီးကိုစားနေတော့သူအာပါစားတာအဲ့လိုလူလေဟာရတာကြီးကြီးတော့အဲ့လိုမျိုးတော်သူသင်ချက်တာအဆတ်ဟာလေအကူရူအာနဲ့ကြီးတယ်သိမလားအကူရူချက်လာရင်သူချက်လို့အေးဒါကောင်းတယ်သူ့ဘောသူကလည်းဟင်းကိုကောင်းတာပဲစားတဲ့လူဆိုတော့ဟင်းတွေကိုမြည်လို့ရှိရင်သူကလည်းကောင်းတယ်မှာကိုယ်ကလည်းကောင်းတယ်မှာအဲ့လိုမျိုးလေအဲ့ထီတီမိမိရဲ့လို့ဟိုအရအကြိုက်တူတယ်အကြိုက်တဲ့သူကဇရိုက်လည်းတော်တော်တူတယ်ကလေးလေးပြောအနောက်လိုက်တဲ့ကလေးလေးပြောမှပုံသိတာတော်တော်တူတာလေဒါတော့အဲ့လိုအကူတို့ဘိုင်းကဘာဖြစ်တော့လဲမသိဘူးအကူတို့ဆူဆူတို့မဆင်တော့ရလေအဲ့လိုကလေးတွေပြောလို့ရှိရင်အကူတို့မှတော့တပိုးသားနေတော့တာ
ကလေးသူဆဲတာအစားဒူဘုံမှာဟုတ်လားဘယ်ကသားရေဝင်းကဘယ်တကယ်လားစားတယ်မဆဲရလဲရတယ်အော်မဆဲလဲရစားပါတယ်အကူကဒီမုတ်ဖက်နေတဲ့ခါစားတယ်နောက်တစ်ခုကအဲ့လိုအကျော်အလို့သူဟင်းကြီးပဲတောက်တယ်ပြီးဟင်းနဲ့ကျော်နေတော့ကထစားတယ်လို့ခီးပိုင်ထွက်ကြပြီဆိုရင်အဲစားကြလာလေအမဆဲချက်တာသူသူနဲ့ခီးတော့လို့ရှိရင်ပူဇော်မလို့တာသူချီမှလည်းအကုန်ပါတယ်ဂျပန်ရောက်ဂျပန်မှာချက်တာနော်ဟုတ်တယ်ဟိုလည်းချက်တာပါခင်းချက်ကောင်းတယ်ခင်းချက်ကောင်းတယ်မသိရဘူးတို့တော့ပြောင်းနေကြပြိတ္တကြမယ်လည်းပြည့်ဆိုရင်မချက်တဲ့ဘုရားဒါတော့ဒီစစ်မှာတော့ကဘာကွဲသွားရင်ပေါ့ဘဝတနာလည်းပါလေပြည့်ပြည့်လည်းမပြည့်ဘူးပေါ့နော်စားမယ်ဆိုတော့လုပ်မယ်ဆိုတာကြည့်ပဲနော်တို့အဲ့လိုလေးဟိုတက်တက်ရဲရဲလောက်လာတာဥမာဆိုလို့ရှိရင်ငပိဖြောတာအစားနော်အခုကျွတ်တင်မှာငပိဖြောတာသူကငါ့မငပိပါဆိုကျဖြောပြီးသားမဟုတ်ဘူးသူကငပိရဲ့အိုးတက်တက်ကြူထားတာကူညူသိမို့တက်တက်တကူကိုအားတက်တက်သူအဲ့လိုလေးရောက်မှအဲ့ဒါတွေဆတ်တက်တက်ဆတ်ထဲအဲ့ဒါဖြောလိုက်တာအဲ့လိုမျိုးတုံမယ်ဆိုလို့ရှိရင်အတုတ်တွေအားလုံးတုံမလာဘူးပုံထားတာပုံပြီးတော့မှအကုန်စီချက်တဲ့ဘာတဲ့အဲ့မှာဘူးတွေခွက်တင်နေပါလာသေးရတယ်ဟိုဓာတ်တွေအဲ့လိုထဲမှာတုံပြီးတော့မှစားတာအဲ့လိုလက်လက်ဆက်ဆက်လှုပ်စားတာပါလေအဲ့လိုဒါကြောင့်ဒီစက်ကဘူးတင်ပေးရရေးချက်တာကဒီလိုပဲပေါ့ဟိုဟာပေါ့ကြာလာခါကျကိုဘယ်လိုလုပ်ရမလဲဆိုတာသိလားကြာလာဆိုငွေလုံးနဲ့ကလေးတွေထိန်းတတ်တာသူကလေးတွေဒီမိနစ်ချက်တတ်တာပြပြလေးအမေကကလေးရဲ့ဆက်လျောက်မိုးတယ်ဆိုတော့ကိုကကိုတတိယသမီးဆိုတော့သူ့အစားကျွန်တော်ကြွေလိုက်တော့မယ်သူ့အတတိယရွယ်ဆိုတော့အဲဒုဒုဟိုတမီးအလက်ဆိုတော့အကုန်လုတ်တတ်တယ်အမေကူသားအကုန်လုတ်ရတာဆိုတော့အဲလိုနဲ့အကုန်တတ်တာတချင်းလေးလည်းအကုန်ရတာပြပြအောင်ရတယ်ရိုးရိုးတချင်းလေးမမချင်းလည်းအကုန်ရတော့ငငယ်တော့ကလေးသူ့မုံလုံးညီမလေးချော့တိတ်တာဗမာတချင်းလေးဒီလိုသူချင်းနဲ့ချော့တော့အဲ့ဒါသူအကုန်သိနေတယ်အဲ့လိုအဲ့တော့လူပညာလောကရရောက်လာတဲ့အခါမှာတချင်းလေးတည်းမစိမ့်ဘူးဆိုတော့အဲ့ဒါကြီးပါနော်အဲ့ကြီးလူကြီးပါနော်အမေမများမွေးလူပြောရမှာဟုတ်ကဲ့ပါတော့ခုနကမှဒီဘိုးဘေးနဲ့ပတ်သက်ပြောပြောချင်နေတဲ့ကြောင့်ပဲပါကနေပတ်တယ်ဒီဇလန်တွေဟုတ်ဒီဇလန်တွေကကြည့်လို့ရှိရင်ကျွန်တော်တို့လေအဲအခုလက်ရှိဖြတ်တန်းနေရတဲ့ခစ်ကူဖြတ်တန်းနေရတဲ့ကလေးတွေအတွက်အဲဟိုသင်ကန်းစာတွေအများကြီးရမယ်လို့ထင်ပါတယ်ပြီးတော့ဒါသင်ကန်းစာရမယ်ပညာပေးမယ်ဇကာလီပညာရမယ်ဇကာလီလို့ကျွန်တော်ထင်ပါတယ်ဗျဒါလေးဇလန်ကောင်းလေးတစ်ခုပါလို့ပြောချင်ပါတယ်ဗျအားပေးပါလို့ပြောချင်ပါတယ်အားပေးပါ